80ပြည့်နှစ်အလွန်ကာလတွေတုန်းကမြန်မာပြည်သူတွေကြာမှာအကြောင်းအရာတစ်ခုကတော်တော်လေးကိုပြန့်နှံ့ခဲ့ပါတယ်။အဲ့ဒါကတော့ကိုရင်လေးတပါးဟာရွှေကုန်းစီရီယောမြကြီးရဲ့ဌာပနာတိုက်တဲကိုဝင်ရောက်သွားခဲ့တယ်ဆိုတာပဲဖြစ်ပါတယ်။ဒီတလုံးနဲ့ဒီဖရားလေးကနေအဘအချိန်ကြာမြင့်စွာနဲ့အဘဟာလာဆန်ကားရဲ့ဝင်ကျင်ခတ်။အာကိုရောလည်းကိုပဲပြောင်းနေရတော့ဆန်ကားလောက်ရှိနေပြီဆိုတော့မှသတိထားမိတဲ့ခါကျတော့ဩငါရောက်သွားတဲ့ဖရားကြီးရတာဟုတ်ကောင်းတဲ့အထဲမှာခုနပြောလိုပဲပေါ့နော်ရှိခဲ့တယ်တွေးခဲ့တယ်မြင်ခဲ့တယ်ဆိုရဲဟုတ်ကဲ့ကိုကြည့်သေးလဲမေးကြသေးတာပေါ့21အဲ့ဒါတစ်ချက်နောက်ခုနပြောတဲ့ဒီအသက်ကတပည့်တော်အမတ်ခံတာပါလဲဆိုတော့တပည့်တော်မှာရှင်းပြောရင်တပည့်တော်အကုသို့မရှိဘူးတပည့်တော်မှာအကုသို့မရှိဘူးအဲ့ဒီအကုသို့မရှိတဲ့ဟာဘာလို့အကုသို့မရှိတာလဲဆိုတော့တပည့်တော်တရားသူတရားမြတ်ဆိုတဲ့အစ်စ်ကိုဘာရလာလဲဆိုတော့ဘာမှမဟုတ်ဘူးဒါနဲ့ဟုတ်တာရှိတယ်ရှာတရားဆိုတာမျက်စိရဲ့ရှေ့မှာပဲရှိတယ်။ဘယ်တော့လည်းမလည်းမသွားနဲ့ဘဲမှလည်းမသွားနဲ့ကိုရခြင်းတဲ့တရားကိုလိုခြင်းတဲ့တရားဖရားရဲ့တရားအစစ်ကမျက်စိရှေ့မှာပဲရှိတယ်။အဲ့ဒါတွေကိုကြည့်ရင်အပြင်စင်ခြင်းတုံတရားရနိုင်တယ်ဆိုတာအဲ့ဒီရွှေလုံးဖရားရဲ့ဆရာတော်ဖရားကြီးမိန့်တဲ့အတိုင်းတပည့်တော်ကြင်လာယနေ့အဲ့ဒီတရားဟာယနေ့တပည့်တော်မတည်ပါလေဖရား။အဲ့ဒါတပည့်တော်ခံလာမှာလေတပည့်တော်အဲ့ခုနပြောတဲ့ဆိုရင်ကြောင်းညာကောင်းတော့ကောင်းနဲ့လွဲသွားလို့ပြီလား။တကယ်ပြောရလဲမှန်ပါတယ်ဒါပေမဲ့တပည့်တော်အတိပဲရှောက်တာတပည့်တော်အတိရောရှောက်တာဗျာဒါပေမဲ့တကယ်စင်ကျင်တုံတရားဆိုတာလီနဲ့ပေါ့ပေါ့လီပြောသွားတာကြတော့နှမျောကိုကောင်းလို့ပါအာမပေါ့ဘူးဗျာဘာလို့မပေါ့ဘူးလဲဆိုတော့တပည့်တော်အတက်နဲ့ဗျာတပည့်တော်တေချောင်းကြံခံရတာဒီကြီးပဲဖေဆရာဆရာချင်းပြိုင်လို့အောက်လမ်းနဲ့တိုက်ရတယ်တမျိုးဇပွဲကောင်မှသမင်းစားဖိတ်ပြီးတော့ဖျားအောင်မှဓာထားပြီးတော့အောက်ကနေစောင့်ထူရတယ်တမျိုးဦးဇင်းတို့ကအဲ့လိုမျိုးတွေဟောရှော့တယ်ဒီမှာအဲ့ဒီအချင်းကလေတကယ်ပြောလို့ပဲတိုင်းစီရလှုပ်လာအဲ့လေးတန်ဒီအဲ့ပျော်တွေကအဲ့ဒါတွေကျုံရကျင်းနေတယ်ကျုံခဲ့ရတယ်ကိုတွေးကျုံတယ်ခင်ဗျအဲ့ဒါမှကိုတွေးကျုံလို့အဲ့ဒါတွေကိုဖြတ်တန်းခဲ့ရတယ်အတွဲတပည့်တော်ကဘုံဘုံနှမျောတဲ့ဆိုတာတပည့်တော်ကယင်းနဲ့ပြောတဲ့အတိုင်းတွေကတကယ်မလွယ်ပါဘူးခင်ဗျညဆိုရင်တပည့်တော်အဲ့လိုကိုတဲမှာမီးလေးဖို့ပြီးချင်းတော်လေးထောင်ပြီးတော့မီးပြအယုတ်ထားပြီးတော့တပည့်တော်အဲ့တက်ပင်မတက်အိမ်ဒါပိုက်တယ်ဒါတပည့်တော်ရဲ့ရှောင်းလန်းတဲ့ဘဝပဲခင်ဗျအဲ့လိုနေရင်လည်းတပည့်တော်ဒါကိုယ့်ရဲ့အသက်အန္တရာယ်တွေကိုကျော်သွားခဲ့ရတယ်။နောက်အိမ်တိုင်းအိမ်တိုင်းမှာလည်းအဲ့ဒီခေတ်ကပုံရင်းရှိတယ်ဗျ။အဲ့အောက်ပါပုံရင်းတူပြီးတော့တပြားပြင်းများခင်းပြီးတော့နေကြတယ်။ဒိဋ္ဌိဒိဋ္ဌိဒိုင်းနဲ့ဝင်လာပြီးစက်ကြီးတွေတောင်းပြီး။အာတခါသာပြီးဖြစ်ဆိုလို့ရှိရင်အဲ့ဒီမှာအကုန်လုံးကမိကိုကြွက်ချောင်းအကုန်လုံးပျောက်အောင်နေရတဲ့အချိန်ပါဗျ။ရှိခဲ့ပါတယ်။အဲ့ဒီတမိုင်းနေရာနဲ့ကြာဘူးခဲ့တော့တပြားကိုတွေ့ဗျ။ဘာလို့ကိုတွေ့လဲဆိုတော့တပြားကိုပြောတဲ့စကားတွေအားလုံးကတစ်ချက်တစ်ကောင်ခြေလေးမောင်ဆိုတာမျက်မျက်ကိုတွေ့ညာပကဲဆိုတာမျက်မြင်ကိုတွေ့နော်တလုံးစိတ်နော်တလုံးစိတ်မဟုတ်နော်တလုံးစိတ်ကမျက်စိမျက်မြင်ကိုတွေ့အဲတကိုင်းနဲ့နော်တလုံးဆိုတဲ့အသက်ကဘယ်လိုနေမလို့ပါဗျာနော်တလုံးဆရာကြီးရပါဗျာဘာလို့နော်တလုံးဆရာဘာလို့ကြီးလဲဆိုတော့တွင်းနေတန်းတင်နဲ့နော်တလုံးဆရာသူကသူ့ကြီးတော်ပါတယ်ဗျာအဲ့တော့ဟိုမှာကဘာဖြစ်လဲဆိုတော့၆လုံးခါထိုးပြီးတော့တန်းတင်ကတွင်းနေဖြတ်လို့မရပါဘူးဗျာအင်းဆင်ကစောဦးဖြတ်လို့မရပါဘူးဗျာအဲ့လိုနေရတဲ့အချိန်မှာဘယ်နေရာမှမလွတ်လပ်ပါဘူးညောင်နေဆိုလို့ရှိရင်တော့ကျင်ပါဖေ။အဲ့လိုနေကြတဲ့အချိန်မှာအဲ့ဒီလိုအလန့်ကြီးဖြစ်တဲ့မှာသွားတဲ့အချိန်မှာတပည့်တော်အဲ့ဒီပညာနဲ့ဒွေးတလုံးနဲ့အဲ့လိုပါမျိုးတပည့်တော်ဖြတ်သန်းနေတဲ့ကာလပါဖေ။အဲကြောင့်လို့ဆင်ကျင်ပြီးတော့ထုံဆင်ကျင်တုံတရားဆိုတာအဲ့ဒီအသက်ဒီနေ့ဆရာတော်ဖရားရဲ့ရှေ့မှောက်ကိုရောက်တဲ့အချိန်ကိုကိုယ့်အကိုဆင်ကျင်လို့လာလို့တပည့်တော်ဆရာတော်ဖရားကိုဖူးပင်ရတာပါ။တခါကြီးကဘောမှာလို့အခက်ခဲကြမ်းတမ်းနဲ့သဘောတွေဟာဘာကြောင့်လဲ။တခါကြီးပညာရတခါကြီးအပြောရတယ်မတခါကြီးပုံမှာဒီလောက်အမုန်းပွားဒီလောက်တန်ထားရံများမယ်အကြောင်းတရားတွေကဘာကြောင့်လို့တခါကြီးကိုတခါကြီးသုံးတတ်လဲတိတ်ကဆရာချင်းမတူတာခင်ဗျတိတ်ကစောင့်ထိုင်းတဲ့တိတ်ခါချင်းမတူတာခင်ဗျဒီမှာဖုံဖုံတပြည့်တော်တရားပြီးပြီးချင်းဆက်ပါမယ်ဖုံဖုံပြအေးဟုတ်ပြီဟုတ်ပြီနော်ဖုံဖုံဒီမှာဧည့်သည်တွေလည်းရှိတယ်ဒီမှာအင်တာဗျူးတန်လန်းချင်းမတူတင်မာခင်ဗျတင်မာခင်ဗျဥတ္တမာလေခင်ဗျဆိုတော့ဟယ်လိုမူရပြောတဲ့စကားလေးဆက်ပါမှာဗျာဟုတ်အရှင်မယားကဘာလို့တခါကြီးကအဲ့လောက်ဒီဒုက္ခတွေများအဲ့လောက်တွေလောက်ကြံခံရတယ်ဆိုတာလောကကြီးမှာဒီခေတ်စကားနဲ့ပြောရင်တပည့်တော်ဒီဘက်အိမ်မှာအိမ်ငှားနေလို့
တပည့်တော်ဒီအိမ်ကိုရောက်လာတော့ကက်ဆက်လေးတစ်လုံးမပါလို့ရှိလို့ရှိတယ်အိမ်ငှားဝင်ရဒါပါလားအဲ့ကက်ဆက်လေးတစ်လုံးပို့လာရင်နောက်ထပ်အိမ်ထပ်ပြောင်းရတယ်ခင်ဗျာဘာလို့အရှင်နေနေတောက်ပြောင်းလာတော့မမြင်ကျွန်တော်ကြောင်းခိုင်းပါလေခင်ဗျာအဲ့ဒီလိုပဲဒီခေတ်စကားလိုပဲတပည့်တော်ခေတ်တုန်းကကွန်ဘိုဂျီကွန်ဘိုဂျီဆိုတော့အဲ့မှာရှိနေတဲ့ဆရာကြီးနဲ့ပညာရှင်ပြိုင်ကွန်ဘိုဂျီဆိုတာကတော့ကွန်ဘိုကွန်စားတဲ့ဟာမျိုးလေးအပူပေးရတာအဲ့လိုပြောရလားလို့တပည့်ဦးတင်တဲ့ခါကိုခေါ်ပါလေခင်ဗျာအေးဘောဆရာဆရာပြင်လိုက်တယ်ဘယ်လိုလုပ်လဲကွန်တင်လိုက်တယ်ခင်ဗျာအဲ့ဒီဥစ္စာကိုကွန်ဘိုမှာထိုးတယ်ထိုးပြီးတဲ့ခါကျတော့ဒီဘွဲမှာရှိတဲ့ပတ်စံအခုဒီထဲမှာရှိတဲ့ရွာသားတွေကနေပြီးတော့တိုက်ပညာသင်ဖို့ပေးထားတဲ့တော့ထားတဲ့ပတ်စံကိုဒီမှာဝိုင်းထိုးပြီးတော့ဆန်တပြည်နဲ့အဲမှာအဝါကျိုးအနီကျိုးနဲ့ထားပါလေခင်ဗျာတပည့်တော်တို့ခေတုံးကတော့စာရွက်ပေါ်မှာရေးတဲ့တိုက်ပညာလက်မှတ်မဟုတ်ပါဘူးကိုတွေ့ဘာလဆတက်ခိုင်ရဲ့အတတ်ပညာနဲ့ကောက်ကိုက်တေးစင်နာယာမဆရာတော်ဖရာရဲ့လက်အောက်ကနေပြီးတော့တပည့်တော်တို့ကတိုင်းပေါင်းစုံတက်ကတူဆိုတာရှိပါတယ်ခင်ဗျာမြန်မာနိုင်ငံမှာမြန်မာနိုင်ငံတိုင်းဖွဲ့ချုပ်မပေါ်ခင်မှာတိုင်းပေါင်းစုံဆရာများတက်ကတူဆိုပြီးတော့ကောက်ကိုက်တေးစင်နာယာမအကြောင်းပါမြန်မာပြည်ရဲ့တိုင်းပေါင်းစုံနိုင်ငံတကာရဲ့တိုင်းပေါင်းစုံဆရာများဖွဲ့ချုပ်ပါအဲ့ဒီမှာလည်းတပည့်တော်ကဆရာတူပါခင်ဗျာဩအဲ့တပည့်တော်နဲ့ဆရာတူဖြစ်ခဲ့တဲ့ကောမရှိဘူးဒီဘဝမှာတော့မရှိတော့ပါဘူးကူးကြောင်းသွားပါပြီအဲအဲ तू ကလည်းလက်ရှိတငယ်ချင်းပါပဲခင်ဗျာတပည့်တော်တို့အဲ့ဘာလာဆပ်ပြီးတဲ့ခါကျတော့ဒီဘက်မှာကောက်ကိုက်တေးစင်နာယာမတိုင်းဖုံးကြီးလို့ခေါ်ပါတယ်ခင်ဗျာအဲ့ဒီဖုံးကြီးကကွန်ညက်နဲ့အဲ့လိုညက်ပြီးတော့ပညာစစ်လို့ရှိရင်တပည့်တော်ရဲ့တပည့်လေးကိုတော့ပညာဖြစ်စစ်ဆေးပေးပါဆရာတော်ဖရာဆိုလို့ရှိရင်ကွန်ညက်နဲ့ညက်ပြီးတော့ဘယ်သူလဲလို့ကြည့်ကွန်သီးနဲ့ပြစ်တာခင်ဗျာအဲ့လိုပြစ်ချင်ပါထိပါပြီဆိုရင်ပြန်တော့မင်းတပည့်လာမနေ့မှလာဖြည့်အဲ့ဒါရန်ကုန်မြို့ကောက်ကိုင်းတေးစင်နာယာမကျောင်းပါခင်ဗျာအဲ့ဒါမြန်မာတနိုင်ငံလုံးရဲ့တိုင်းပေါင်းစုံဆရာများတက်ကတော့ဆိုပြီးတော့ဖွင့်လာတာသူစတားတော့စိတ်ထဲမှာအားကြီးအလန်းဖြစ်နီးစက်နေနေဖြစ်နေတယ်ဟုတ်ရောဒါတပည့်တော်ဖြတ်သန်းတာကျန်းတာကိုအခြေခံရင်အဲ့ဒါပြောမှရအဲ့လိုနေရာမျိုးမှာဆရာတွေဖြစ်လာပြီးတော့နေကိုဆင်းတဲ့အခါကျတော့အဲ့လိုအတိုက်အခံရွာတွေမှာရှိတဲ့နောက်ဝိုင်းတွေသုံးဝိုင်းတွေဆရာတွေရဲ့ဆရာတီထောင်မှုဟာအားနည်းနေတဲ့အချိန်မှာကိုရောက်သွားတဲ့အချိန်မှာကိုအတတ်ပညာနဲ့ကြုံတဲ့အခါကျတော့သူတို့ရဲ့ရှေ့မှာခေါင်းရည်ပြီးနောက်ွက်ကြရင်ဓာတ်နဲ့တက်တဲ့ဟာကတပည့်တော်ကြွားလေးမှာအမြဲကြုံရတယ်ခင်ဗျာအဲ့ဒါကြောင့်မို့အရှင်ဘုရားခုနဘာကြောင့်ဖြစ်ရပါစလဲနောက်တစ်ခါတပည့်တော်ဖို့ထိုးတော့အဲ့ဒီရတဲ့ပတ်စံလေးကိုမြို့လေးတွေမှာတက်တက်ပြီးရွှေဝယ်တဲ့ခါကျတော့ဈေးထဲမှာတွေ့တဲ့ခါကျတော့သင်းဝင်တယ်ခင်ဗျာအာဟောပါဆရာကတော့ဖို့ထိုးကိုရွှေဝယ်ပြန်ပြီအဲ့ရွှေဝယ်ပါမီးတပည့်တော်လေဘူလဲစိုက်တယ်ခင်ဗျာအဲ့လိုပါလေဘူစိုက်ပြီးတော့ဖို့ထိုးတယ်ပြီးတဲ့ခါကျအဲ့ဒီရလမ်းကိုသွားတယ်အဲ့တော့အဲ့ဒီပညာနဲ့သွားတော့တပည့်တော်ကရွှေရှိတာကိုတီးတော့တစ်ကတော့လောဘနဲ့တပည့်တော်လိုက်လုံးကြံတာပါပဲခင်ဗျာဒါပါပဲအားကြောင့်ရံများတဲ့ဆိုရင်ဟာတော့ဖြစ်တယ်နောက်နဲ့တပည့်တော်အဲ့အလူကြော်လာနိုင်တာစောစောပြောတဲ့စင်ငင်တုံတရားပါခင်ဗျာငါနေလို့မဖြစ်တော့ဘူးဒီကောင်မှအဲ့တော့ငါထွက်မယ်ဘယ်လိုထွက်မလဲဆိုတော့ဖရာပြီးညံဖြစ်ဆိုတဲ့စကားလိုပါပဲအားလုံးပညာတတ်သွားရင်အဲ့ဒီတာဝကတွေတဲကပဲကိုယ်ပြန်တတ်တာပါခင်ဗျာဒါကြောင့်လို့အုံညံ့မခံနိုင်လို့တပည့်တော်ထွက်ပါတယ်အုံညံ့မခံနိုင်တယ်မှာဒီခါကြီးစကလုံးလေးတည်းမှာတယ်မှာလူပေါ်တယ်မှာအချိန်ငါပြောတဲ့စကလုံးကြီးပါတယ်လို့ဦးဇင်းမြင်မိတယ်တယ်မှာပြောတော့အုံညံ့မခံဆိုအုံညံ့မခံနိုင်ဘူးဆိုတာကပညာဘလောက်ကောင်းကောင်းစေးဘလောက်ကောင်းကောင်းအုပ်စုနဲ့ဝိုင်းဖမ်းပြီးလို့ရှိရင်အဲ့ဒီမှာတလွတ်နဲ့မြားချင်းနဲ့ချိန်ပြီးတော့ကတော့စိုးဘောကနေထိုးပြီးတော့ဥကိုဆွဲထုတ်တယ်ခင်ဗျာအဲ့ဒါကဓာပီးလုံးအာကြီးလို့လုံးလို့မရတဲ့ပုံပုံလုပ်တဲ့ဒီပါခင်ဗျတခါနောက်ကြီးကံမိကံပြီးလို့ချစ်ရင်လည်းအဲ့ဒီလိုပဲလုပ်ပါတယ်ခင်ဗျပြီးတယ်ဆိုတဲ့တိုင်းသမားဖြစ်စီပြီးတယ်ဆိုတဲ့ပုံပုံဖြစ်စီမပြီးတဲ့ပစ္စည်းတစ်ခုရှိပါတယ်ခင်ဗျဒဏ္ဍီဘူးကမပြီးပါဘူးခင်ဗျဒဏ္ဍီဘူးထွက်လာတဲ့ဒဏ္ဍီဘူးကိုလက်ပြန်ပြေးထုတ်ချင်းခတ်တယ်ခင်ဗျအဲ့ဒါတပည့်တော်ကဘာကြောင့်အဲ့လိုရှောက်ရပါလဲဆိုတော့တပည့်တော်အဲ့ဒီပညာလေးမှာသွားနေရတယ်တပည့်တော်ဒါနဲ့ပဲကြုံနေရဦးစင်းကငငယ်နဲ့အဲ့ဒါတွေတော်တော်စိတ်ဝင်စားခဲ့တယ်တယ်ပါတယ်ပါဒါပေမဲ့ဦးစင်းအသက်30ပတ်ဝန်းကျင်အိမ်အောင်ကြပြီးနောက်ပိုင်းတယ်ပါဦးစင်းကဒီစီဝိုင်းလောကထဲမှာလဲသွားတယ်တယ်ပါခင်ဗျာဒီကကြီးကနထင်တာဦးစင်းငယ်ပြီးမဟုတ်ဘူးဒီကကြီးတယ်ပါခင်ဗျာအဲ့ဒါဒီကကြီးတည်လားအရှင်မရဘယ်သက်နဲ့ယဟန်ဖြစ်ပါလေခင်ဗျာ45မှာဖြစ်တယ်45မှာဖြစ်ပါတယ်တပည့်တော်33 25အရှင်မရရဲ့တက်တန်းနဲ့ဒီဘက်ကိုရောက်တဲ့ဟာရေးထားပါလေခင်ဗျာအဲ့ဒါကြရဘလို့ရေးထားလိုက်တာလဲဘလို့ရေးထားလိုက်ပါဆိုတော့အရှင်မရသည်တာသနာလုံငန်းကို33 25ကိုအခြေခံပြတ်တယ်ဘဝရှောင်းလန်းမှုမုန်းတယ်33မှာအရှင်ဘုရားနေရာတစ်ခုရှာမယ်
比如说就是新片也是叫高价地的地沟可能说是在这地沟新片当然也当然是多么说的地沟其他的片应该跟离谱的习惯你看南瑞不知道吗是的那都没有没有把妈的那么高台内把用机过过你家用机吧过过吧但过夜谁在过夜都来款没了အဲမဲ့ရုပ်ရှင်ကရိုက်နေကြတဲ့သူတွေရှိတယ်ကိုမြန်နဲ့ရုပ်ရှင်ကဆိုပြီးတော့သာသနာပြုတယ်ဆိုတဲ့အတုံးထုံးတွေတွေ့နေရတယ်သာသနာပြုလုပ်ငန်းမှာဒါသူတို့အားပေးကူညီနေတယ်သာသနာပြုလုပ်ငန်းတွေလုပ်နေတယ်ဆိုတာမျိုးတွေ့ရတယ်ဒါသာသနာပြုတာမဟုတ်ဘူးနတ်သမိုင်းကရိုက်တယ်ဆိုသာသနာပြုတာမဟုတ်ဘူးသာသနာပြုတယ်ဆိုတာမြတ်စွာဘုရားရဲ့တုတ်ဝီနီအဘိဓမ္မာမြတ်စွာဘုရားဟောကြားခဲ့တဲ့ဓမ္မခန္ဓာ7400ပျောက်ွယ်မသွားအောင်ပြန့်ပွားအောင်ပြုလုပ်တာဟောပြောတာကိုဒါသာသနာပြုတယ်လို့ခေါ်တယ်သာသနာလို့ဆိုတဲ့အတိတ်ပဲကဘုရားရဲ့အဆုံးမှမြတ်စွာဘုရားရဲ့အဆုံးအမမြတ်စွာဘုရားရဲ့တရားဒီမြတ်စွာဘုရားရဲ့အဆုံးအမမြတ်စွာဘုရားရဲ့တရားတော်တွေကိုပြန့်ပွားအောင်ဟောဖို့ညွှန်ကြားနိုင်တဲ့ပုံကိုယ်တွေတာလင်ဒါသဒ္ဒနာပြုပုံကိုဖြစ်တယ်အဓိကအပြင်ယဟန်တန်ဃာတွေယဟန်တန်ဃာတွေကဒီသဒ္ဒနာပြုနိုင်မှုရာတုတ်ဝင်ဤပိဓမာတွေကိုဒါစာပေတွေကိုကျမ်းဂန်တွေကိုပွဲရခဲ့တယ်ပေါ့အဲ့လိုမှတ်တမ်းနေလေအဲ့တိုင်းမှာရှိတင်နေအဲ့တော့အဘဆရာပုံကြီးဝင်နေဓာတ်ပုံလေးတပုံတော့ရှိတင်နေဆိုတော့ကူးလိုက်တာကူးလိုက်ရင်လည်းအဲ့မှာကဲကောင်းပြီလားမှတ်မှတ်ရတာရေးလိုက်တော့ဆိုတော့အဲ့ဆန်တော်တိုက်တွင်းကိုရောက်ခဲ့တဲ့ကိုရင်လေးဆိုတော့ဇာလေးရေးပြီးတော့အိမ်မှာကတ်တာအဲ့ဒါနောက်နေ့ကျတော့အမတော်မြန်တဲ့ဇာကားတွေလာပြီးတော့ဖြူးလာလာမေးတဲ့ခါကျတော့အဲ့ပုံသွားတွေ့တဲ့ခါကျတော့အဘအဲ့ဒါဟုတ်တယ်ပါပဲတကယ်တော့ကျတော့အဲ့ကိုရောက်ခဲ့တာအဘဆိုတော့ဘုရားကိုသနာဆောင်းလျှော်ရေးအဖွဲ့ရွေးချက်နဲ့တန်တိတ်ဆံများတင်းငញ្ញန်းကိုအခြေခံ၍မျိုးဘာသာတာနာတည်တန်းရေးအတွက်ကြိုးစားဆောင်ရွက်နေ2မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီပင်အောင်ဆောင်ရွက်နေ3အမျိုးဘာသာတာနာတော်ခုထုံးလုပ်၏မိမိကောင်းစားရေးအတွက်စော်ကားနှောက်ယှက်ဖြည့်ဆည်းသူများကိုဖော်ထုတ်ကာစီကာကွယ်နေ4မိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအားထုတ်ရမှာဖြစ်တဲ့ကဲ့သို့